ရှင်မင်းမေရဲ့ချစ်ရတဲ့ Foodie လေးတွေအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ရှင်မင်းမေကနေပြီးတော့ Foodie လေးနဲ့အတူတူချက်ပြုတ်ဖို့အတွက်ပြင်ဆင်ထားတဲ့ဟင်းလျာလေးကတော့တက်လို့သမားတွေအတွက်လည်းတကယ်ကိုမှအဆင်ပြေတဲ့ဟင်းလျာလေးဖြစ်တဲ့အာလူးမဆလာလေးပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ဒီအာလူးမဆလာလေးကိုဘယ်လိုကြုံမလဲဆိုတာသိရအောင်အဆုံးထိဆက်လက်စောင့်ကြည့်ပေးကြဖို့အတွက်ချစ်ရတဲ့ Foodie လေးတွေအားလုံးကိုဖိတ်ခေါ်လိုက်ပါတယ်ခင်ဗျာအလူးမဆလာလေးချက်ဖို့အတွက်ကျွန်တော်လိုအပ်တဲ့ပစ္စည်းလေးတွေကတော့အာလူးအနီတော်အလုံးလေးတွေလိုပါမယ်။ပြောရရင်တော့ဟင်းခတ်အမွေးချိုင်လေးအနေနဲ့ကတော့ကျွန်တော်စားအနေငယ်နဲ့ချက်သားမှုလေးလိုပါမယ်ခင်ဗျာ။တက်တက်လို့သမားတွေကတော့ကျွန်တော်ချက်သားမှုနေရာမှာအချုံမှုလေးသုံးပြီးလို့ရပါတယ်။ပြောရရင်တော့ကျွန်တော်စီးတက်ရွက်လေးအနေငယ်နဲ့ငှက်ယုတ်ဒီချောင်းပြောရရင်တော့ချက်သွုံဖြူလေးပေါ့နော်ဒါလေးကိုလှိဒါလေးလိုပါမယ်ခင်ဗျာ။မဆလာလေးကိုကြတော့ကျွန်တော်ကရွှေမြေမြေရွှေမဆလာလေးကိုအသုံးပြုသွားမှာပဲဖြစ်ပါတယ်။အားလုံးဆုံးပြီဆိုရင်တော့ကျွန်တော်ကပထမဆုံးအနေနဲ့အာလူးလေးကိုအခွန်နွားရမယ်ပြီးတော့ကျွန်တော်ရေတရှာဆေးပြီးသွားပြီဆိုရင်တော့အာလူးလေးတွေကိုကျွန်တော်ကအတုံးသေးသေးလေးတွေလီးမှာပဲဖြစ်ပါတယ်ကျွန်တော်ကဒီလိုအတုံးသေးသေးလေးတွေလီးပြီးတော့မှကြော်ချင်းအဖြစ်ကျွန်တော်တကယ်လို့ကြော်ပြီးသွားတဲ့ခါကျတော့ရှင်အာလူးလေးကမော့မော့ရိမ့်ပါလိမ့်မယ်ပေါ့နော်တကယ်လို့မှစားလို့ကောင်းပါပဲဖြစ်ပါတယ်အလူးလေးအလုံးကိုကျွန်တော်လှီးလို့ပြီးသွားပြီဆိုရင်တော့ကျွန်တော်ကဒေဝရဲမှာစီလေးအနည်းငယ်လောက်ထည့်ပါမယ်။ပြီးရရင်တော့ကျွန်တော်ကအယောင်လေးလာဖို့အတွက်စနင်းမုတ်လေးအနည်းငယ်လောက်ထည့်ပြီးလို့ရပါတယ်ခင်ဗျာ။စီလေးစုလာပြီဆိုရင်တော့စစောတော့ကကျွန်တော်လှီးထားတဲ့အလူးတုံးလေးတွေကိုချိန်ပြီးတော့မှကျွန်တော်ကြော်ပြီးမှပဲဖြစ်ပါတယ်။ကျန်းမဆက်စီဖို့အတွက်ကျွန်တော်ဇွန်လေးနဲ့မကြာခဏမှွေပေးဖို့လိုပါမယ်ခင်ဗျာဒီလိုကြိုးတဲ့အခါမှာကျွန်တော်ကမီးကိုအရမ်းမများစီတဲ့မီးအေးလေးနဲ့ပဲကြော်ပေးပါခင်ဗျာပြီးရင်တော့ကျွန်တော်ကအရသာအတွက်စစောတော့ကကျွန်တော်တက်သားမှုလေးပေါ့နော်တက်သားမှုလေးအနေငယ်နဲ့စားလေးအနေငယ်ထည့်မှာဖြစ်ပါတယ်ကျွန်တော်တက်တက်လို့သမားတွေကတော့တက်သားမှုနေရာမှာအချို့မှုလေးထည့်ပြီးတော့မှကြော်လို့ရပါတယ်ခင်ဗျာနောက်တော့ကြော်ထားပြီလို့ကျွန်တော်အာလူးလေးကအယောင်လေးရဲပြီးတော့မှမောမွာလေးဖြစ်လာပြီဆိုရင်တော့ကျွန်တော်ရဲ့အာလူးလေးကိုပြန်ပြီးတော့ဆယ်ထားလို့ရပါပြီခင်ဗျာဒီလိုဆယ်တဲ့ခါမှာတော့ကျွန်တော်ကသခါလေးပေါ့နော်စီလေးကိုခဏလောက်စစ်ထားမှဖြစ်ပါတယ်ကျွန်တော်အာလူးလေးစီစစ်ထားတော့မှာကျွန်တော်ကစောစောကစီလေးကိုအနေငယ်ပြန်လျှော်ပြီးတော့မှာကျွန်တော်စီတက်ရွက်လေးရဲ့ညှုပ်ပြီးချောင်းလေးကိုပေါ့နော်ရောပြီးတော့မှာကျွန်တော်စီတက်ပြီးမှာဖြစ်ပါတယ်ခင်ဗျာအနံ့လေးမွေးလာတဲ့အထိကျွန်တော်စီတက်ပြရပါမယ်ပြီးရင်တော့စောစောကကျွန်တော်လှီးထားတဲ့ချက်သွန်ဖြူလေးရဲ့ညှုပ်ပြီးအချောက်လေးပေါ့နော်ဒါလေးကိုထည့်ပြီးတော့မှာခဏလောက်ထပ်ပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ခင်ဗျာအနံလေးမွေးလာပြီဆိုရင်တော့ကျွန်တော်စစောတော့ကကြော်ထားတဲ့အာလူးလေးတွေကိုထည့်ပြီးတော့မှခဏလောက်ပြန်ပြီးတော့ကြော်ရရမှာဖြစ်ပါတယ်ဒီလိုကြော်တဲ့အခါမှာကျွန်တော်ကမီးမများဖို့အတွက်ဂရုစိုက်ကြမှာပဲခင်ဗျာမီးများလို့ရှိရင်ကျွန်တော်တူးဝါနိုင်လို့ဖြစ်ပါတယ်ဒီကရင်တော့ကျွန်တော်ကရှင်မင်းမေရဲ့ရွှေမဆလာလေးပေါ့နော်ဒါလေးကိုထည့်ပြီးတော့မှအနံလေးမွေးလာတဲ့အထိကျွန်တော်ကြော်ပေးမှာဖြစ်ပါတယ်ဒီအာလူးမဆလာလေးကတော့ကျွန်တော်ရဲ့မဆလာအနံ့တင်းတင်းလေးရဲ့အာလူးရဲ့အဆင်အရသာလေးရနေပေါ့နော်တကယ်ကိုမှထမင်းစားမိန်စီမှာပဲဖြစ်ပါတယ်ခင်ဗျာ
ဒါဆိုရင်တော့တကယ်ကောင်မှလွဲကူရိုးရှင်းမြန်ဆန်ပြီးတော့မှအရသာရှိလာရဲ့အာလူးမဆလာလေးကိုရရှိပြီပဲဖြစ်ပါတယ်။ချရတဲ့ရှင်မင်းရဲ့ဖူဒီလေးတွေလည်းဒီအာလူးမဆလာလေးကိုတကယ်ကိုပဲနှိမ့်ချိုက်လိုက်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်ခင်ဗျာ။အဆုံးထိစောင့်ကြည့်ပေးခဲ့ကြတဲ့ချရတဲ့ဖူဒီလေးတွေတယောက်ချင်းစီတိုင်းကိုလည်းရှင်မင်းကကျေးဇူးအထူးပဲတင်ပါတယ်။နောက်နေ့နောက်နေ့တွေမှာအရသာရှိလျရဲ့ဟင်းလျာရင်နဲ့အတူကျွန်တော်တို့ထပ်မံဆုံတွေ့ကြပါအောင်မယ်။